အားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion Base တဲ့အားလုံးပဲမင်္ဂလာပါဒါကျွန်တော်တို့ Premier League ပြီးခဲ့တဲ့ April လအတွက်တလတာအကောင်းဆုံးဘောလုံးသမားစုတွေဒါအကောင်းဆုံးနီးပြနဲ့ဒါအကောင်းဆုံး Twin Go စုအပေါင်းနဲ့ဒါအကောင်းဆုံး Save စုဆိုပြီးတော့စုတွေချင်းမြင့်နေဆိုတော့ Premier League တလတာအနေနဲ့ EA Sport ကနေချင်းမြင့်တာကတော့ EA Sport FC ရဲ့လေဒါ EA Sport ရဲ့ FC ရဲ့ဒါတလတာအကောင်းဆုံးစုရဲ့ပြီးတော့မှ Barclays ရဲ့ Man of the Match ဆိုတဲ့ဒီ manager of the match ဆိုတဲ့စုပါဝင်တလတာအကောင်းဆုံးစုတွေကိုချိန်မြင်တာပေါ့လေဆိုတော့အခုတလတာရဲ့အကောင်းဆုံးဘောလုံးမစုကတော့ Chelsea အသင်းရဲ့ဒါလူငယ်ကစားမခိုးဖာမာကရရှိခဲ့တာပေါ့လေခိုးဖာမာကတလတာရဲ့အကောင်းဆုံးစုကိုရရှိခဲ့သူဒါခိုးဖာမာဟာဒီနေ့ရာသီအတွင်းမှာတကယ့်ကိုခြေစွမ်းပြပြီးတော့အကောင်းဆုံးဆွမ်းဆောင်ထားသူဖြစ်တယ်ဒါ Manchester City ကနေ Chelsea ကိုပြောင်းလာပြီးတဲ့အချိန်မှာသူရဲ့ဆွမ်းဆောင်ရေးကောင်းတွေကတောက်လျှောက်ပဲဒီရာသီမှာဒါ Chelsea အသင်းတော်ဆွမ်းဆောင်ရေးအကောင်းဆုံးပြသထားပြီးတော့ဒီနေ့ရာသီအတွင်းမှာသူဟာတကယ့်ကိုအမကန်ပါဖော်မန့်နဲ့ Chelsea သင်းရဲ့တိုက်စစ်ပိုင်းကိုအဓိကဥဆောင်နေသူဖြစ်တယ်ဆိုတော့ကိုဖာမာက Premier League ရဲ့တလတာအကောင်းဆုံး April ရဲ့ EA Sport ရဲ့ဒါတလတာအကောင်းဆုံးစုကိုရရှိခဲ့တယ်ဆိုတော့ကိုဖာမာရဲ့လက်ရှိအနေထားက Chelsea သင်းမှာရှိနေတာဒီရာသီမှာ20နဲ့ဒါတကူးသွင်းထားတယ်ဒါ29ဆိုတဲ့အမောက်ကနည်းတဲ့အမောက်မဟုတ်ဘူးခိုးပါမှာဒါ Chelsea တင်းကိုတိုက်စစ်ကိုအဓိကဥဆောင်နေရင်းနဲ့ဒါပြီးခဲ့တဲ့အစောပိုင်းတုန်းက Chelsea ရဲ့တလားတနစ်တာအကောင်းဆုံးဘောသမားစုရဲ့ဒါကစားမတွေကိုယ်တိုင်ရွေးချယ်တဲ့တနစ်တာအကောင်းဆုံးစုအပါဝင်စုတွေအများကြီးကိုရရှိထားသူဖြစ်တဲ့ဆိုတော့အခုခိုးပါမှာက April အတွင်းမှာဆွမ်းဆောင်ခဲ့တဲ့ဆွမ်းဆောင်ရင်းနဲ့ဒါအကောင်းဆုံးစုရတယ်ဒီ April မှာခိုးပါမှာကစုစုပေါင်း5ပွဲကစားတဲ့အခါမှာသူခွန်ကူအတွင်းနဲ့တကူဖန်တီးတယ်ဆိုတော့အေဗာဒန်ကိုဟတ်ထရစ်အတွင်းနဲ့တွင်းကိုအပါဝင်ဒီအေဘရာရဲ့တလတာအကောင်းဆုံးစုကိုခိုးဖာမာကရရှိခဲ့ပြီးတော့ဒါဒီစုကိုသူကထိုက်တဲ့တဲ့ရရှိခဲ့တာပေါ့လေခွန်ကူအတွင်းတကူဖန်တီးပြီးတော့အေဘရာရဲ့အကောင်းဆုံးစုကိုရရှိခဲ့တယ်ဆိုတော့ပြီးခဲ့တဲ့စလပေါ့လေဒီနှစ်အတွင်းမှာပရီးမီးယားလိရဲ့တလတာအကောင်းဆုံးစုတွေကိုရရှိခဲ့ဘူးသူတွေကိုကြည့်ရင်ဒါထော်တနာဟော့စ်ပါကဂျိမ်းစ်မက်ဒီဆင်ယိုမင်ဆွန်ပြီးတော့မှမိုဟာမက်ဆာလာစ်ပြီးရင်တစ်ဖက်ကဟာရီမကွာယာဆလန်ကီဒီဂိုဂျိုတာရော့စ်မတ်ဝိုင်လန်ရိုဒရီဂိုမူနီစ်နဲ့ဒါခိုးပါမာကချက်စီအတွက်ပထမဆုံးရယူပေးတယ်ဖာမာကအခုအိုက်စုအတင်မဟုတ်ဘူးပရီးမီးယားလိရဲ့တလတာအကောင်းဆုံးတွင်းကိုစုပေါ့လေအေပရီလရဲ့အကောင်းဆုံးတွင်းကိုစုကိုအေဗာတန်နဲ့ဘက်ပွဲတော့ကတွင်းခဲ့တဲ့တွင်းကိုနဲ့ထပ်ပြီးရတယ်ဆိုတော့ခိုးပါမာကပရီးမီးယားလိရဲ့တလတာအကောင်းဆုံးစုအေဘရာတပီအကောင်းဆုံးတွင်းကိုစုကိုပါရရှိခဲ့တယ်တခါအကောင်းဆုံးနီးပြစုကိုတော့ဒါတန်းစည်းစုံထဲမှာရုပ်ကံရင်းနဲ့လောဝတန်းလွတ်အောင်ဆွမ်းဆောင်ထားတဲ့ Everton ရဲ့နီးပြရှုံတိုက်ကရရှိတယ်ရှုံတိုက်ကဒီစုကိုတကယ်ကိုထိုက်တန်တယ်ခုနှစ်ပွဲမှ၅ပွဲနိုင်ပြီးတော့ဒါတကယ်ကိုဆွမ်းဆောင်ရေးကောင်းတယ်ရှောင်းတိုက်ကအခုလက်ရှိနေထားရရှောင်းတိုက်အနေနဲ့ဒီစုကိုတကယ်လည်းထိုက်တန်တယ်ဘာလို့ထိုက်တန်လဲဆိုတော့တကယ်ဒါ sorry ခုနှစ်ပွဲမဟုတ်6ပွဲမှ4ပွဲနိုင်တယ်တကယ်ကိုထိုက်တန်နေ Everton အသင်းကတန်းစစ်ဆုံးမှာတောက်လျှောက်ရုတ်ကန်ရပြီးတော့နောက်ပိုင်းပွဲစဉ်တွေမှာဇက်တိုက်ရလက်ကောင်းအောင်စွမ်းဆောင်ပြီးတော့ရှောင်းတိုက်အတွက်ထိုက်ပြရတယ်ဒါကရှောင်းတိုက်အတွက်ဒါအခုဒါဘယ်လိုပြောမလဲအကောင်းဆုံးစုကိုထိုက်တန်ရတယ်အကောင်းဆုံးစုကိုပြီးခဲ့တဲ့လကဆိုရင်အူလိုလာဘုံမောက်ကရတယ်ပြီးတော့မှအရင်မှာ Mikel Arteta, Jurgen Klopp, Unai Emery, Eric Ten Hag Postal Goglu က3လစတိုက်ရတယ်ဆိုတော့ဒါ3လစတိုက်ရတာက Postal Goglu ရှိပြီးတော့ဒါ Everton ကတစ်ချိန် Emery ကတစ်ချိန် Klopp ကတစ်ချိန် Now Arteta ကတစ်ချိန် Arriola နဲ့ရှောင်တိုက်ရတယ်တိုက်ဆိုင်သွားနဲ့လက်ရှိ Premier League မှာ Champion ဖြစ်ဖို့ရည်မှန်းစားနေတဲ့ Pep Guardiola ကတစ်ချိန်တစ်ခါမှမရဘူးတဲ့အချက်ပဲဆိုတော့အကောင်းဆုံးဒါ twin ဒီ twin ကိုစုကိုခိုးဖာမရတဲ့အကောင်းဆုံးနီးပြစုကိုရှုံတိုက်ရတဲ့အကောင်းဆုံးကစားမစုကိုခိုးဖာမရပြီးတော့အကောင်းဆုံးဒီကာကွယ်တဲ့ save ပေါ့လေ save စုကို man united ရဲ့ကိုယ်သမား andre onana ကရတယ်ဒါဘန်လီနဲ့ပွဲတော့က onana save ကအဲ့ပွဲရဲ့ဒီဒါ onana အတွက်အကောင်းဆုံးစုကိုထိုက်တယ်ဆိုတော့ရရှိခဲ့တယ် andre onana ကဒီရာဒီမှာဒီကေကောင်းတဲ့ကိုယ်သမားတစ်ယောက်ဖြစ်တယ်မလူလာအပ်တဲ့အမှားတွေကြောင့်သူဂိုးတွေပေးပေးနေရတာဖြစ်ပြီးတော့အိုနာနာကလည်းဒီစုကိုထိုက်တန်တော့ရတယ်ဆိုတော့ခိုးပါမာက2စုအန်ဒရီအိုနာနာက2စုနောက်တစ်ဖက်ကတော့ရှုံတိုက်က2စုရတယ်เนาะကျွန်တော်တိုက်ဆိုင်တာကမန်ယူနိုက်တက်ကစားမကြီးတဲ့ကဒါမာကတ်ဆွဲရှူကခိုးတော့တမန်ရတယ်ရှင်းတစ်ဖက်ကဒါကိုဘီမင်းတို့ရတယ်အခုအန်ဒရီအိုနာနာရတယ်ရက်စမတ်ဝိုင်လန်ကပြီးတဲ့တစ်ဖက်ဂျုံမှာရတယ်အဲရစ်တန်ဟာနဲ့ဟာရီမကွိုင်းရပြီးတော့ယူနိုက်တက်ကစားမကြီးတော်တော်များများတော့တလားမို့တလားမအကောင်းဆုံးစုတွေကိုပေါင်းပတ်သက်နေမယ်တိုက်ဆိုင်သွားက Manchester City ကလားမတွေကဘာစုမှမရသေးဘူး City ကဒီနေ့တွဲပါဆိုလဲ City ကတရားဥပမာဒီ City ဘက်ကကစားမတွေကိုလေ City ကကစားမတွေမှာဒီနေ့တွဲပါလဲသူတို့တရားဥပမာမရသေးဘူးလေဒါအခုတိုက်ဆိုင်သွားတယ်ပေါ့လေဒါကတော့ April အတွက်တလားတာအကောင်းဆုံးစုတွေဖြစ်ပါလေအားလုံးကျေးဇူးတင်ပါတယ်